Mimino wana Granny Square ထဲမှာဆိုရင်ဒီ Granny Square စာအုပ်ရယ် Granny Circle စာအုပ်ရယ် Granny အမျိုးပေါင်း200ကျော်ပါတဲ့စာအုပ်ရယ်ဆိုပြီးတော့3အုပ်ထုတ်ထားပါတယ်ဒီလိုမျိုး3အုပ်ရှိပါတယ်ပေါ့နော်အခြေခံအခုမှ Granny လေးတွေစကင်နေသူဆိုရင်တော့ဒီစာအုပ်လေးကိုသုံးပါဘာကြောင့်လဲဆိုရင်သူ့ထဲမှာက Granny ဆက်နီးလေးတွေအကုန်ပါတာမလို့ပါနော်Granny ဆက်နီး Granny အိတ်ဆက်နီး Granny အင်ဂျီဆက်နီး Granny cardigan ဆက်နီးတွေကဒီစာအုပ်ထဲမှာအကုန်ထည့်ပေးထားပါတယ်ဘောင်းဘီတွေမှာစအကုန်ပါတယ်ပေါ့နော်အနောက်မှာလည်း Granny အမျိုးပေါင်း60ကျော်ထည့်ထားပေးပါတယ်ဒါကတော့လူကြိုက်များတဲ့ Granny လေးတွေပေါ့နော်အဟာလေးတွေရှိမယ်ဒါဒီစာအုပ်ပေါ့ Granny Circle ကကြတော့ကျမတို့ဒီလိုမျိုးအဝိုင်းလေးပေါ့နော်သူများတွေက Mandela လို့လည်းခေါ်ကြတယ်ဒီလိုမျိုးအခင်းလေးတွေတို့ခြုံထဲလေးတွေအဝိုင်းနဲ့ပတ်သက်ပြီးတော့ကိုကကျွမ်းကျင်ချင်တယ်ဆိုရင်ဒီမှာအုတ်ထုပ်လေးတွေကမှအစပါတယ်နော်အဝိုင်းထုံးကြီးလေးတွေရောပါတယ်အတိုင်းတာလေးတွေရောအကုန်ပြည့်စုံပေါ့နော်ရေးထားပြီးဒီဟာလေးဆိုအရင်ကောင်းတယ်ဘာကြောင့်လဲဆိုတော့ကျမတို့ပေါ့နော်ဒီလိုမျိုးပဲချင်းဘယ်လောက်တင်လိုက်ရင်ဘယ်လိုဖြစ်တယ်ဆိုတော့ဒီဇရာလေးကလေတော်တော်လေးကိုမှအဆင်ပြေတယ်အဲ့ဒါလေးလည်းထည့်ထားပေးရနော်ဒါ Granny Circle တမားအတွက်ပါကိုကပေါ့နော် Granny ကိုကျွန်းကျွန်းကျင်ကျင်နဲ့ထိုးတက်ပြီးစုံစုံလင်းလင်းထိုးတက်ကျင်နေဆိုရင်တော့ဒီစာအုပ်ကိုယူပါဒီစာအုပ်ကပတ်တန်ပေါင်းများစွာပါတယ်ပန်းပွင့်ထိုးမလားအသီးလေးအသီးပဲထိုးမလားပြီးရင် color ဆန်းလေးတွေပဲထိုးမလားဘလို့ပဲထိုးပေါ့နော်သူကအရန်ကိုမှအစုံဆုံးမှဒီထက်များတဲ့ Granny လည်းမရှိတော့ဘူးလေနော်ဒီစာအုပ်ကအကုန် all in one ပါပဲနော်ဒီမှာ Granny ရှိသမျှအားလုံးကိုစုထားပေးရအဲ့ဒါမှသူကကာလာနဲ့ပေါ့နော်အဲ့တော့ကဲကိုက Granny လေးတွေကိုလည်းချစ်တယ် Granny လေးတွေကိုလည်းစိတ်ဝင်စားတယ် Granny တွေထိုးတက်ချင်တယ်ဆိုရင်တော့ဒီ3အုပ်ကိုစောင့်ထားတင်ပါတယ် beginner ဒါ circle ပေါ့နော် Granny circle Granny beginner ပြီးတော့ရင်ဒါတော့ Granny အစုံဆုံးစာအုပ်ပါနော်3အုပ်ပါโอเคပါစိတ်ဝင်စားရင်လာမှလို့ရပါတယ်မြန်မာနိုင်ငံအနှံ့ပို့ပေးပါတယ်ရှင်နိုင်ငံခြားတွေကိုလည်းပို့ပေးပါတယ်နော်